ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါလေကျွန်တော်တာတော်မနက်ခင်းမှာဘုရားခင်နှုတ်ထောက်ဝင်ပေးသောကြောင့်ဘုရားရှင်ကျေးဇူးတော်ချီးမွမ်းပါလေဒီနေ့ကတော့ Holy Week တန်ရှင်ရဲ့ရက်သတ္တပတ်ရဲ့စနေနေ့ဖြစ်ပါတယ် Holy Saturday ဖြစ်ပါတယ်တန်ရှင်နဲ့စနေနေ့ဖြစ်ပါတယ်လို့သခင်ရှုကတောက်ကြနေ့မနေ့ကညနေ 3:00 နာရီမှာကျွန်တော်တတ်တော်ဆွတ်ပါတယ်ဂျူးလူမျိုးတွေရဲ့ဥပုံနေ့ကစနေနေ့ဖြစ်ပါတယ်ဂျူးတွေရဲ့နေ့ကိုရည်တွက်တဲ့အခါမှာညနေ 6:00 နာရီကျော်တာနဲ့နောက်တဲ့တနေ့ကိုရောက်ပါတယ်ဒါကြောင့်မို့တောက်ကြနေ့ညနေ 6:00 နာရီကျော်တာနဲ့စနေနေ့ကိုရောက်ပါတယ်ဒါကြောင့်မို့ဒီအမျိုးသမီးများကဒီရှင်လူကာခရစ်ဝင်ခန်း23အပိုင်ငယ်56မှာယေရှုရဲ့အလောင်းတော်ကြည့်ရှုပြီးတဲ့အခါမှာသူတို့စီမွေးလိမ့်မှုအတွက်အချိန်မရပဲနဲ့ပြန်သွားပြီးတော့စီမွေးနဲ့နတ်သားကိုပြင်ဆင်ပြီးတော့ပြည့်ညတ်တော်အတိုင်းပဲဥပုံနေ့မှာအလုံးမလုံးပဲညင်ဝတ်စွာအိမ်မှာနေတယ်ဆိုတာတွေ့ရတယ်ဒီနေ့ဂျူးတွေကဥပုံနေဖြစ်သောကြောင့်ဘာလို့မှမလို့ရပဲနဲ့အိမ်မှာနေပါတယ်ဒီစနေနေ့မှာသခင်ရှုကဘာလို့လဲသခင်ရှုဘယ်မှာရောက်နေလဲကျွန်တော်ဒီအကြောင်းအရာလေးကိုဒီမနက်မှာဆင်ခြင်ခွန်အားယူဖို့ဖြစ်ပါတယ်တစ်ပေခန်းကြီး3အပိုင်ငယ်18ကနေ19ကိုကြည့်တဲ့အခါမှာသခင်ခွတ်တော်စနေနေ့မှာဘာလို့ခဲ့လဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ဒီမှာတွေ့ရပါတယ်ရှင်ပေတရုဩဝါဒစာပထမဆုံးအခန်းကြီး3အပိုင်ငယ်18မှာ19ခရစ်တော်သည်ကိုယ်ခန္ဓာအားဖြင့်အသေးသက်ခြင်းကိုခံ၍ဝိညာဉ်တော်အားဖြင့်အသက်ရှင်ခြင်းသို့ရောက်တော်မူသည်ဖြစ်၍ငါတို့ကိုဖျားသခင်ထံတော်သို့ပို့ဆောင်ခြင်းကဖြောင့်မတ်တော်မူသောသူသည်မဖြောင့်မတ်သောသူတို့အတွက်ဒုစရိုက်အပြစ်များကြောင့်တခါခံတော်မူ၏ထိုဝိညာဉ်တော်အားဖြင့်လည်းကြွသွားတော်မူ၍ယခုထောင်ထဲမှာလောင်ထားသောဝိညာဉ်တို့အားတရားဟောတော်မူ၏သခင်ခရစ်တော်ကတဲ့ကိုယ်ခန္ဓာအားဖြင့်ကျွန်တော်ဒီလူရဲ့ခန္ဓာအားဖြင့်အသေးသက်ခြင်းကိုခံ၍ဝိညာဉ်တော်အားဖြင့်အသက်ရှင်ခြင်းသို့ရောက်တော်မူတယ်။ဒီမှာဒီစကားလေးကတိတ်အေးကြီးပါလေ။သခင်ရှုရဲ့ခန္ဓာကတော့ဒီနေ့ဓမြကြီးဘေးနားမှာနှစ်ယောက်နဲ့အတူခန္ဓာအားဖြင့်အသေးသက်ခြင်းကိုခံရပါလေ။ဒါပေမဲ့အသက်ဝိညာဉ်ကတော့အသက်ရှင်ခြင်းကိုရောက်တယ်ဆိုတာတွေ့ရတယ်။ဒါကြောင့်မို့တဲ့ဖြောင့်မတ်တဲ့သခင်ရှုကမဖြောင့်မတ်တဲ့ကျွန်တော်အတွက်ကြောင့်ဒုစရိုက်အပြစ်များကြောင့်တခါခံတယ်ဆိုတာတွေ့ရတယ်။သခင်ရှုကလဝါကလိုက်မှာအသေးခံတဲ့အခါမှာဘေးနာဓမြကြီးတယောက်ကသခင်ရှုကိုယုံကြည်တဲ့အခါမှာယနေ့ပင်သင်တဲ့ငါပရတိသူပုံမှာရှိမယ်လို့ပြောတဲ့အတွက်ကြောင့်ကိုခန္ဓာအားဖြင့်သခင်ရှုကအသေးသက်ခြင်းကိုခံရတော်ညာလေအဲ့ဒီညနေမှာပဲဝိညာဉ်တော်အားဖြင့်ဒီနေ့ဓမြကြီးနဲ့ပရတိသူပုံကောင်းကင်နိုင်ငံမှာရှိနေပြီဆိုတော့ကျွန်တော်တမန်ကျမ်းစာအားဖြင့်သိရပါတယ်ဒီနေ့သခင်ရှုကပရတိသူပုံမှာဒီဓမြကြီးနဲ့အတူရှိသလိုဒီဆတ်ဒေးမှာလည်းသခင်ရှုဘာလုပ်လဲဆိုရင်ထိုဝိညာဉ်တော်အားဖြင့်ကြွသွားတော်မူ၍ယခုထောင်ထဲမှာလောင်ထားသောဝိညာဉ်တော်အားတရားဟောတော်မူ၏။အဲ့ဒီဓမြကြီးနဲ့အတူရှိတဲ့ဝိညာဉ်တော်အားဖြင့်ဒါဆိုသခင်ရှုကပရတိသူပုံမှာရှိတာလားဟိုးမရဏငရဲမှာသွားပြီးတော့တရားဟောတာလားလို့မေးစရာရှိပါတယ်။ဒီမှာစကားလုံးလေးကအသက်အရေးကြီးတဲ့ရကဝိညာဉ်တော်အားဖြင့်လို့ပြောတဲ့အတွက်ကြောင့်သခင်ရှုကတပြိုင်တည်းနှစ်နေရာမှာရှိနိုင်ပါတယ်။ပရတိသူပုံမှာလည်းရှိနေနိုင်တော့ဒီနေ့မရဏနိုင်ငံမှာလည်းရှိနေနိုင်တယ်ဆိုတာတွေ့ရတယ်။ဘာကြောင့်လဲဆိုရင်တော့ဝိညာဉ်တော်အားဖြင့်လို့ကျမ်းစာရေးပါတယ်။ထိုဝိညာဉ်တော်အားဖြင့်လည်းကြွသွားရေးထောင်ထဲမှာလောင်ထားတဲ့ဝိညာဉ်တော်ကိုတရားဟောတယ်။ထောင်ထဲမှာလောင်ထားတဲ့ဝိညာဉ်တွေကတဲ့အပိုင်ငယ်20မှာဘလူဘယ်ကဝိညာဉ်တွေလဲဆိုရင်တော့အနောကြီးလက်ထက်မှာတဲ့ဒီနေ့ဘုရားသခင်ကတီးခံပြီးတော့သင်္ဘောတွေကိုဝင်ဖို့အတွက်စောင့်ဆိုင်းတော်ညာလဲနားမထောင်တဲ့ဝိညာဉ်တွေဖြစ်တယ်။အဲ့ဒီလူတွေကိုသခင်ကြွသွားတရားဟောတယ်။ဒီနေရာမှာကွဲပြောင်းမှုရှိပါတယ်တချို့ကတော့ဟာဒီဝိညာဉ်တွေကယ်တင်ခြင်းပြန်ရဖို့အတွက်သခင်ရှုကိုတရားဟောတယ်လို့ပြောပါတယ်တကယ်တော့သခင်ရှုကကယ်တင်ခြင်းရဖို့သူကတရားဟောတာမဟုတ်ပါဘူးဒီဝိညာဉ်တွေကိုသခင်ရှုကကယ်တင်ခြင်းဖြစ်တယ်ဆိုတော့သွားရောက်ကြွေးကြော်ခြင်းသာဖြစ်ပါတယ်ဘာကြောင့်လဲဆိုရင်ကျမ်းစာကိုကြည့်တဲ့အခါမှာဝိညာဉ်တော်အားဖြင့်ကြွသွားတော်မူ၍ယခုထောင်ထဲမှာလောင်ထားသောဝိညာဉ်တော်ကိုတရားဟောတယ်လို့ရေးပါတယ်ယခုလို့ရေးတဲ့အတွက်ကြောင့်ဒီရှင်ပေတုဩဝါဒစာရေးနေတဲ့အချိန်မှာပင်လည်းဒီဝိညာဉ်တော်ကပုံမှန်ပဲရှိတယ်လဲဆိုရင်တော့ဒီထောင်ဆိုတော့ဒီလောင်ထားတဲ့ဒီနေရာဖြစ်တဲ့ကျွန်တော်မရဏနိုင်ငံမှာရှိနေစေပဲဖြစ်တယ်ဆိုတော့ယခုထောင်ထဲမှာလောင်ထားသောဝိညာဉ်တော်ကတရားဟောတဲ့အတွက်ကြောင့်မရဏနိုင်ငံမှာအခုတည်းရှိနေဆုံးပဲဆိုတော့ကိုကျွန်တော်ကိုဒီမှာတွေ့ရပါတယ်ခြေတော်ညီကောင်ရောက်စီတိုင်းဒီနေ့စနေနေ့ကတိတ်ဆိတ်ပြီးတော့သခင်ရှုဘာမှမတတ်နိုင်တော့ဘူးအားလုံးငြိမ်သက်သွားပြီသခင်လည်းအသက်ခံလိုက်ရပြီဆိုပြီးတော့ကျွန်တော်ထင်ကောင်းထင်ပါလိမ့်မယ်ဒီနေ့သခင်ခရစ်တော်ကမှောင်မိုက်တဲ့အချိန်မှာလဲအလုပ်လုပ်နေတဲ့ဖခင်ရှင်ဖြစ်ပါတယ်သ
တခင်ရှုကအခက်ခဲနေကြတဲ့မှာလဲသင်တဲ့အတူရှိနေတဲ့ဖျားရှင်ဖြစ်ပါတယ်ဒီနေ့တခင်ရှုခရစ်တော်ကစနေနေ့မှာအလုံးလုံးနေစေဖြစ်တဲ့ထောင်ထဲမှာရှိတဲ့ဝိညာဉ်တွေကိုသွားပြီးတော့ကြွေးကြော်ပြီးတော့မရဏနိုင်ငံသေခြင်းကိုအောင်မြင်ပြီဆိုတော့ကိုကြွေးကြော်နေစေဖြစ်ပါတယ်အဲလက်ရှိအချိန်တွေကဘာမှမပြောင်းသေးဘူးဆူတောင်းနေတာပဲဘာမှဖြစ်မလာသေးဘူးသင်ရဲ့လက်ရှိအချိန်တွေကဘာမှမထူးခြားလို့မပြောင်းသေးသလိုမကြမ်းပါသေးလို့မအောင်မြင်သေးလို့လက်ရှိအချိန်တွေကအဆင်မပြေသေးလို့ဘာမှတစ်ခုမှမပြောင်းလဲသေးလို့ဘုရားသခင်ဘာမှမလုပ်ဘူးလို့တော့မထင်လိုက်ပါနဲ့။သင်ရဲ့လက်ရှိအချိန်တွေမပြောင်းလဲသေးသောညာလေအဲ့ဒီအခက်ခဲမှောင်မိုက်ထဲမှာသခင်ခရစ်တော်ဘုရားကအလုံးလုံးနေစေဖြစ်ပါလေ။သင်ရဲ့အနာဂတ်အတွက်သင်ရဲ့လက်ရှိအချိန်တွေကနေလွတ်မြောက်ဖို့အတွက်ဘုရားသခင်ကသင်အနာမှာရှိပြီးတော့ခက်ခဲတဲ့အချိန်မှာမှောင်မိုက်ထဲမှာလေဘုရားသခင်ကမဆာနေစေအလုံးလုံးဆောင်နေစေဆိုတော့ကိုယုံကြည်ပြီးတော့အသက်ရှင်ဖို့အတွက်ဒီ Holy Saturday မှာဝင်ရပါလေ။အားလုံးပေါ်ဘုရားရှင်ကောင်းကြီးပေးပါစေ။မောင်မိုက်ထဲမှာဘုရားသခင်ကအလုံးလုံးနေစေဖြစ်ပါလေ။